ဒီတတဝါကတော့ဘားပဝွန်လို့ခေါ်တဲ့ပင်လယ်တန်ကောင်တစ်မျိုးဖြစ်ပါတယ်။သူကတဏ္ဍာကျောက်တန်းတွေမှာအန္တရာယ်ရှိဆုံးသားရဲတိရစ္ဆာန်တစ်မျိုးဖြစ်ပြီးတော့ဗီဒီယိုထဲမှာပါတဲ့အချက်လက်တွေကတော့အရှည်3မီတာ10ပေနီးပါးအထိရှည်လျားနိုင်ပါတယ်။နေထိုင်ပုံတဲအောက်မှာကိုယ်လုံးကိုမြုပ်ထားပြီးခေါင်းလေးပဲဖော်ထားတတ်တာမို့ရှာရခက်ပါတယ်။အမဲလိုက်ပုံသူကသားကောင်ရဲ့အရိပ်ကိုကြည့်ပြီးအာရုံခံနိုင်ပါတယ်။ငါးတစ်ကောင်သူ့အပေါ်ကဖြတ်သွားတာနဲ့တဲထဲကနေရုတ်တရက်ထွက်လာပြီးတော့တမ္မာလှတဲ့မေးရိုးတွေနဲ့ကိုက်ဖမ်းပစ်တာပါ။အစိတ်သူ့မှာပြင်းထန်တဲ့အစိတ်လည်းရှိပါတယ်။အဲ့ဒီအစိတ်ကသားကောင်ကိုချက်ချင်းသေစေနိုင်ပါတယ်။တက်တန်းဗီဒီယိုထဲကတန်ကောင်ဟာဆိုရင်25နှစ်တောင်ရှိနေပြီလို့ဆိုပါတယ်။တွေ့ရှိရာနေရာကမ္ဘာအပူပိုင်းဒေသကပင်လယ်တွေတဏ္ဍာကျောက်တန်းတွေနဲ့တဲတောင်ပြင်တွေမှာတွေ့ရတတ်ပါတယ်။တကယ်ကိုကြောက်စရာကောင်းတဲ့သဘာဝတရားရဲ့ဖန်တီးမှုတစ်ခုပါပဲ။